အားလုံးပဲမင်္ဂလာပါနော်အဲ့တော့အားသေးသေးကြီးလာပြန်ပြီအားသေးသေးကြီးထောက်ရေးစိတ်လာပြီနော်အဲ့တော့ကျွန်တော်တို့ဒီတော်လန်ကြီးကအခုကအင်ဂိမ်းကိုရောက်လာပြီအင်ဂိမ်းကိုရောက်လာတဲ့အခါကျတော့အင်ဂိမ်းကိုရောက်လာတဲ့အခါကျတော့ပို့ပြီးတော့အရေးကြီးတဲ့အပိုင်းကိုရောက်လာပြီအထူးသဖြင့်တော့အင်ဂိမ်းရောက်လာတဲ့အခါမှာခေါင်းဆောင်နေရဲ့အခန်းကဏ္ဍကပို့ပြီးတော့အရေးကြီးလာပြီအဲ့တော့ပြည်သူတွေအနေနဲ့ကတော့ဒီနောက်ကနေတာဝန်ကြီးခဲ့တယ်မဲပေးခဲ့တယ်မှီနေဆွန်းခဲ့တယ်အခုလက်နိုင်ငံတော်ရဲ့အရေးပေါ်အခြေအနေမှာကြာရနေရနေဝင်ပြီးတော့ဟလာဆပ်ပို့လုပ်တယ်နော်ပံ့ပိုးတယ်ဝင်ပြီးတော့တိုက်ပွဲဝင်တယ်နော်အဲ့တော့အသက်တွေပါရင်းပြီးတော့ဝင်ပြီးတော့တိုက်ပွဲဝင်တယ်ဒါကြောင့်မလို့ပြည်သူတွေကတာဝန်ကြီးပြီးနေပြီနော်အခုကကျွန်တော်တို့ကခေါင်းဆောင်တွေရဲ့နော်တတိရှိမှုခေါင်းဆောင်တွေရဲ့တာဝန်ယူရဲမှုနဲ့ခေါင်းဆောင်တွေရဲ့အမြင်ကျေမှုပေါ်မှာအများကြီးမူတည်လာပြီနော်အဲ့တော့အခုကျွန်တော်ပြောခဲ့တယ်ဟုတ်လားကျွန်တော်တို့မှာခေါင်းဆောင်၄ယောက်ရှိတယ်เนาะအဲ့ဒီခေါင်းဆောင်၄ယောက်ရဲ့စကားကိုပဲတိတိကျကျနဲ့တိတိကျကျနားထောင်မယ်ဆိုရင်အောင်မြင်မယ်လို့ကျွန်တော်တို့ပြောခဲ့တယ်အဲ့တော့ကျွန်တော်တို့က platform ၄ခုကဒီခေါင်းဆောင်၄ယောက်နဲ့ကျွန်တော်တို့ကတိုက်ပွဲဝင်နေတယ်အဲ့တော့ကျွန်တော်တို့ကဘာတွေတိုက်နေကြလဲเนาะအဲ့တော့ကျွန်တော်ကအများအားနိုင်မယ်ဆိုတာအလကားပြောနေတာမဟုတ်ဘူးတကယ်နိုင်ကြီးရှိလို့ပြောနေတာဖြစ်တယ်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်နိုင်မယ်လို့ပြောတာဒီအချက်အလက်တွေရှိတယ်ကျွန်တော်မှာအချက်အလက်တွေရှိတယ်အဲ့တော့အခုရှင်းပြချင်တာကကျွန်တော်တို့ကတိုက်ပွဲဘာဖြစ်လို့နိုင်ပါလဲဆိုကျွန်တော်တို့ကတိုက်ပွဲ5မျိုးတိုက်နေတယ်။အဲ့ဒီတိုက်ပွဲ5မျိုးမှာကျွန်တော်က4မျိုးမှာနိုင်ထားတယ်။ဘယ်လိုတိုက်ပွဲတွေလဲ။ဆိုတော့နံပါတ်1ကကျွန်တော်တို့ကနိုင်ငံရေးတိုက်ပွဲတိုက်တယ်။နိုင်ငံရေးတိုက်ပွဲမှာဘာတွေတိုက်လဲဆိုလို့ရှိရင်ဆန္ဒပြတယ်။နော် CDM လုပ်တယ်။ဒါကကျွန်တော်တို့ရဲ့နိုင်ငံရေးတိုက်ပွဲပဲ။ဟုတ်ပြီနော်။မကျဉ်းနှဘူးကွာဆန္ဒပြတယ်နော်။အလုံးမလုပ်ဘူးကွာအခမ်းနဲ့ CDM လုပ်တယ်။ဒါကကျွန်တော်တို့နိုင်ငံရေးတိုက်ပွဲကိုတိုက်နေတာ။အဲ့မှာလည်းပဲဆန္ဒပြတဲ့အပိုင်းမှာလည်းပဲကျွန်တော်တို့နိုင်တယ်เนาะကျွန်တော်တို့နိုင်တယ်ကဘာကြီးကတိတယ်เนาะကဘာကြီးကတိကဘာကြီးကကျွန်တော်တို့ငိုစံနေအကုန်လုံးကြားပါတယ်ကဘာပေါ်မှာမြန်မာရဲ့ generation z ဒီလုံးဝနာမည်ကြီးသွားတယ်เนาะနောက်တစ်ခုကဒီရက်ကြီးအခြေစိုက်အုပ်ချုပ်ရေးအထိမချနိုင်အောင်ကျွန်တော်တို့ကတွန်းလှန်နိုင်ခဲ့တယ်เนาะအဲ့ဒါဒီပါလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့နိုင်ငံရေးတိုက်ပွဲရဲ့နိုင်ွက်ပဲအဲ့တော့ကျွန်တော်တို့ကနိုင်ငံရေးတိုက်ပွဲနဲ့တိုက်တယ်ဒုတိယဘာနဲ့တိုက်လဲဆိုတော့လူမှုရေးတိုက်ပွဲတိုက်တယ်လူမှုရေးတိုက်ပွဲကဘာလဲဆိုရင်ကျွန်တော်တို့က social punishment เนาะအဲ့တော့ social punishment မှာလည်းပဲကျွန်တော်တို့ကအောင်မြင်တယ်เนาะဒါပေမဲ့ဒီတက်ပို့ပြီးတော့ပြင်းပြင်းထန်ထန်ထပ်လုပ်ဖို့လိုတယ် social punishment မှာတော့ overseas မှာပေါ့เนาะနိုင်ငံတကာမှာရောက်နေတဲ့ဟလာသူတို့ရဲ့ဒီစစ်ကောင်စီရဲ့เนาะဟိုအမျိုးအစွေတွေတာသမီတွေအကုန်လုံးကိုကျွန်တော်တို့က social punishment နဲ့တိုက်တယ်ပြီးရင်မှာလည်း social punishment နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တိကျထိတိယောက်ယောက်တိုက်နေတယ်တိုက်နေတဲ့ခါကျတော့ဒါပေမဲ့ဒီထဲမှာတော့တိုက်ပွဲကနည်းနည်းလေးလိုသေးတယ်ဒီတက်နေနေပြင်းမှုလိုတယ်နော်အဲ့တော့ social punishment ကိုနည်းတိုက်တယ်ဒါကလူမှုရေးတိုက်ပွဲနောက်တတိယတိုက်ပွဲကဘာလဲကျွန်တော်တို့ကစီးပွားရေးတိုက်ပွဲစီးပွားရေးတိုက်ပွဲကဘာလဲဆိုတော့ကျွန်တော်တို့ကစစ်ကောင်စီရဲ့ငွေရပောက်ရလန်းတွေအကုန်လုံးကိုကျွန်တော်လိုက်ပြီးပိတ်ဆို့တယ်နော်လိုက်ပြီးပိတ်ဆို့တယ်နောက်တပိတ်မောက်တယ်ဒါကကျွန်တော်စီးပွားရေးတိုက်ပွဲဖြစ်တယ်အဲ့တော့စီးပွားရေးတိုက်ပွဲဆိုတာအင်မတန်လွယ်ကူတဲ့တိုက်ပွဲပဲမြန်မာပြည်ကမတတ်ဘူးကွာဟုတ်လားဂန္ဓမာဟုတ်စစ်မှမဝယ်ဘူးကွာဟုတ်လားအဲ့တော့ဟိုအစသဖြင့်ပေါ့နော်အဲစစ်ကောင်စီအတွက်ငွေရပောက်ရတယ်ပြီသူတို့ရဲ့စီးပွားရေးလုပ်ငန်းတွေအားလုံးကိုကျွန်တော်တို့ကတပိတ်မှောက်တယ်အဲ့လိုတပိတ်မှောက်ချင်မဲ့သူတို့စီးပွားရေးလုပ်ငန်းတွေပြူလဲသွားမယ်ပြူလဲမယ်ဆိုတော့အစင်းစင်တော့တကယ်တော့ဒီ supply chain လုပ်ငန်းကြီးခေါ်တာပေါ့နော်ထုတ်လုပ်ရေးလုပ်ငန်းကြီးတစ်ခုမှာအစင်းစင်ရှိတယ် BR ဆိုတာ BR ဒီတိုင်းဖြစ်တာမဟုတ်ဘူး BR လုပ်ဖို့အတွက်ကုန်ကျန်းတွေလိုတယ်ပလင်းတွေလိုတယ်အစသဖြင့်ပေါ့နော်တခြားလိုအပ်တဲ့အတိုင်းတွေအများကြီးရှိတယ်အဲ့လိုအပ်တဲ့လုပ်ငန်းကြီးတစ်ခုလုံးကရပ်တန့်သွားတာရပ်တန့်သွားတဲ့အခါကျတော့နော်ပြန်လဲပတ်မယ်ဆိုတော့တော်တော်လည်းမလွယ်ဘူးအဲ့တော့ကျွန်တော်တို့ကဒီစီးပွားရေးတိုက်ပွဲကိုလေကျွန်တော်တို့တိုက်တယ်အဲ့တော့ကျွန်တော်တို့တိုက်တာနံပါတ်1နိုင်ငံရေးတိုက်ပွဲနံပါတ်2လူမှုရေးတိုက်ပွဲနံပါတ်3စီးပွားရေးတိုက်ပွဲအဲစီးပွားရေးတိုက်ပွဲမှာလည်းပဲဒီတက်ပိုပြီးထိရောက်ဖို့လိုသေးတယ်မိုင်တက်ကတနေ့ကိုဟလာ3000ဘူးလောက်ရောင်းနေရသေးတယ်ဆိုတာလည်းတကယ်မထိသေးတာเนาะအဲ့လိုပြင်တခြားပေါ့เนาะစစ်တပ်ပိုင်းစီးပွားရေးလုပ်ငန်းတွေအကုန်လုံးရဲ့เนาะရေတောက်မြစ်တွေအကုန်လုံးဖျက်ဖို့လိုတယ်เนาะအဲ့တော့စီးပွားရေးတိုက်ပွဲကိုလည်းဒီတက်ပိုပြီးတိတိကျကျတိုက်ဖို့အတွက်ကိုအခမ်းကဏ္ဍတစ်ခုနဲ့เนาะဟိုကော်မတီတရားဖွဲ့ပြီးတော့ဒီဥစ္စာတရားတိုက်ဖို့လိုလေအဒါစီးပွားရေးတိုက်ပွဲအဲ့ဒါပြီးတော့ကျွန်တော်တို့ဘာတိုက်ပွဲတန်တမာရေးတိုက်ပွဲတန်တမာရေးတိုက်ပွဲမှာကျွန်တော်တို့နိုင်နေတယ်နိုင်ငံတကာမှာကျွန်တော်တို့တန်တမာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အသာတိရပါပြီတန်တမာရေးတိုက်ပွဲပါလေကျွန်တော်တို့နိုင်နေတယ်နောက်ဆုံးတိုက်ပွဲကစီးရေးတိုက်ပွဲအဲ့စီးရေးတိုက်ပွဲကတော့အခုကျွန်တော်တို့ဒီလက်နက်ကန်အင်အားစုပေါ့နော်အထူးသဖြင့် KAU နဲ့ KNY ရဲ့သူတို့စာပြီးတိုက်နေကြပြီစီးရေးတိုက်ပွဲအတွက်တော့ကျွန်တော်တို့ကမဟာမိတ်တွေလုပ်ရမယ်အဲ့တော့ကျွန်တော်တို့အခုကျွန်တော်တို့အစိုးရ CRPH နေနဲ့နော် GCA တိုက်ပွဲကိုတိုက်ဖို့အတွက်ကျွန်တော်ပြည်တွင်းမှာရှိတဲ့လက်နက်ကိုင်အင်အားစုတွေအားလုံးကိုဟလာကျွန်တော်တို့စုစည်းနေတယ်စကားပြောတယ်ဆွေးနွေးတယ်နောက်တစ်ချိန်မှာ Federal ဒီတပ်မတော်ကြီးပေါ်ပေါက်လို့ပေါ်ပေါက်ဖို့အတွက်လက်ရှိတိုင်းဒေသလက်နက်ကိုင်တွေရဲ့အင်အားကိုအခြေခံပြီးတော့ကျွန်တော် Federal တပ်မတော်ကြီးကိုတိစောက်မယ်အဲ့လိုတိစောက်ဖို့အတွက်ကိုကျွန်တော်တို့ဒါဒီပေါ်တော့တိုင်းရင်းသားတွေနဲ့ကျွန်တော်တို့ဒီ
ဟိုပြီးတော်စုနဲ့ဂျားထဲမှာ CRP နဲ့ဂျားထဲမှာကျွန်တော်တို့ကတကယ်သဘောတူညီမှုတစ်ခုရပြီလို့တွားပြီဆိုလို့ရှိရင်เนาะကျွန်တော်တို့ဒါတို့ဒီစိတ်ရင်းမှာလည်းပဲကျွန်တော်တို့အောင်မြင်တော့မှာပေါ့เนาะအဲ့လိုကိုရှိတယ်အဲ့တော့အဲ့လိုအဲ့ဒီခါကျတော့အခုကျွန်တော်တို့ကဒီတိုက်ပွဲကြီး5ခု forsound တဲ့အထက်မှာเนาะနိုင်ငံရေးတိုက်ပွဲလူမှုရေးတိုက်ပွဲစီးပွားရေးတိုက်ပွဲတန်တမာရေးတိုက်ပွဲဒီတိုက်ပွဲ၄ခုလုံးမှာနိုင်ပြီးပြီကျွန်တော်စီးရေးတိုက်ပွဲပဲကြံတော့စီးရေးတိုက်ပွဲကိုလည်းအခုစပြီးတော့ KNU စပြီးသူတို့တိုက်နေပြီအဲ့ဒီအပြင်ကျွန်တော်ကထပ်ပြီးတော့ CRPH အနေနဲ့ကြည်ကြည်ပြန့်ဖြစ်လာအောင်မြန်မာပြည်မှာရှိတဲ့တိုင်းရင်းသားလက်နက်ကိုင်အားလုံးနဲ့ပူးပေါင်းဆောင်ရွက်နိုင်ဖို့ကျွန်တော်တို့ကကြိုးစားရမယ်နောက်ဆုံးပိတ်ကျွန်တော်တို့ဝါတို့မိုင်းလာတို့အီအေတို့ပါမကြံအောင်အားလုံးကိုကျွန်တော်တို့ကစူးစီးစီယုံပြီးတော့ကနောက်တစ်ချိန်မှာဖက်ဒရယ်တပ်မတော်ကြီးပေါ်လာဖို့ဖက်ဒရယ်နိုင်ငံဖက်ဒရယ်ဒီပြည်ထောင်စုကြီးပေါ်လာဖို့အတွက်ကျွန်တော်တို့ကကြိုးစားရမယ်အဲ့ဒီအချိန်မှာကျွန်တော်တို့ကဒီအချိန်မှာစစ်အာဏာရှင်ပြုတ်ကျရေးပြီးအဓိကဖြစ်တဲ့ကျွန်တော်တို့တိုင်းရင်းသားညာညီကောင်တော့ပဲအားလုံးစီစီလုံးလုံးညီရင်းနဲ့ပူပေါင်းပြီးတိုက်ပွဲဝင်လိုက်မယ်ဆိုလို့ရှိရင်ဒီစစ်အာဏာရှင်ကတခါလဲပြုတ်ကျသွားမယ်အဲ့တော့ကျွန်တော်အရင်တခါပြောခဲ့သလိုပဲအခုဟိုလောနော်ခဏလေးအောင့်ထားပါအောင့်ထားပါဆိုတော့ပြောရတာလဲကျွန်တော်တို့ပြောလို့မထွက်တော့ဘူးဘာကြောင့်လဲဆိုတော့အောင့်ထားတာတောင့်ထားတာပြောရတာလွယ်တယ်ဗျလုပ်ဖို့ကမလွယ်ဘူးလေတရက်တရက်ကဟလာစိတ်ဖိစီးမှုတွေအများများတယ်တရက်တရက်ကဟလာဘယ်သူထမ်းသွားခံမလဲမသိဘူးဘယ်သူအသက်ခံလဲမသိဘူးဘယ်သူတနက်မှန်မလဲမသိဘူးဆိုတော့နှိမ့်နေနေများစိတ်ဖိစီးမှုအကြီးကြီးနဲ့ပြည်သူလူထုကရင်ဆိုင်နေရတယ်နော်အဲ့တော့ခါကျတော့တောင့်ထားဖို့ကပြောရတာအရင်ပြောလို့မထွက်ဘူးသို့တော့မဖြစ်မနေကျွန်တော်တို့တောင့်နေရအောင်ပါဘယ်ချင်းကြီးတောင့်အောင်မလဲဆိုတဲ့ခါကျတော့ကျွန်တော်ခုတစ်ခါလေးကပြောခဲ့တယ်ရဲတွေပြိုသွားတယ်ပြီးတဲ့နောက်နော်တိုင်းသားလက်နက်ကိုင်ကြီးစပြီးတိုက်ပြီးဆိုလို့ရှိရင်ကျွန်တော်တို့နော်တိုက်ပွဲစဝင်ရမယ်လို့ကျွန်တော်ပြောခဲ့တယ်နော်အဲ့တော့အဲ့အထိကျွန်တော်ကတောင့်ထားရမှာပဲနော်အဲ့ဒီချစ်တောင့်ထားရမှာအဲ့တော့အဲ့ကျွန်တော်တို့ဒီလက်နက်ကိုင်ဖွဲ့ရနေပြီးတော့ဝမ်းပြီးတိုက်ပြီးအဲ့တော့တောင်ပြေးမြောက်ပြေးလာဟိုပြေးရလို့မြို့ပေါ်မှာလည်းဆန္ဒပြမှုထိန်းရမယ်ဆိုတဲ့အတိုင်းတာမှာသူတို့စိတ်ဓာတ်ရေးရကြာပါဘူးအဓိကကတော့ကျွန်တော်တို့ကတက်ခဲ့ဒီစစ်ကောင်စီရဲ့စိတ်ဓာတ်ရေးရကြာဆင်းသွားဖို့နဲ့နောက်လိုက်နောက်ပါစစ်သားတွေရဲ့စိတ်ဓာတ်ရေးရကြာဆင်းသွားဖို့လိုတယ်အခုကကြည့်လို့ရှိရင်တစ်ချက်တည်းမှာလို့ပေါ့နော်ဟိုတစ်ချက်တည်းမှာဘာကြီးတွေ့ရလဲဆိုတာကြတော့ဒီစစ်သားတွေရဲသားတွေကနော်အထက်တာကိုအထက်အမိန့်အရာဆိုတာတဲ့ဟိုဘောင်ကြော်ပြီးတော့သူတို့ကိုယ်တိုင်ကကိုစိတ်ပါလက်ပါပျော့ပျော့ရှင်ရှင်ကြီးဖြစ်စည်းနေတာလို့ဖြစ်နေတယ်။အဲ့တော့ဖမ်းယုံစီးယုံတင်လာဆိုတော့မဟုတ်ဘူး။ပစ္စည်းတွေကိုလွတ်ယူတယ်မော်တော်ဆိုင်ကယ်တွေကိုတင်းတယ်ဟလာအဲ့လိုမျိုးပေါ့နော်။အဲ့လိုမျိုးနောက်တော့စားတောက်ဆိုင်တွေကိုဖွင့်ပြီးယူလဲဆိုတော့သူကဓမြမှုပါပါနေတယ်နော်။အဲ့တော့ခိုင်းလို့လုပ်တယ်ဆိုတာထက်သူတို့ကိုယ်တိုင်ကစိတ်ပါလက်ပါပျော့ပျော့ပါပါကြီးနဲ့လုပ်နေတာတွေ့ရတယ်။အဲ့တိုင်းဆိုလို့ရှိရင်ကျွန်တော်တို့ကသူတို့ရဲ့စိတ်တက်ပါရဲ့ချိုးဖို့လိုတယ်နော်အဲ့တော့ကျွန်တော်တို့ကအခုပေါ့နော်တိုက်ပွဲ5ခုမှာ4ခုကိုနိုင်နေတယ်အဲ့တော့စီးရဲတိုက်ပွဲကဘာတွေပါမလဲစီးရဲတိုက်ပွဲဒီတိုင်းရင်းသားလက်နက်ကိုင်တွေကတိုက်တဲ့တိုင်းရင်းသားလက်နက်ကိုင်တွေကနေပြီးတော့မှစိန်ခေါ်ပြီးတော့တိုက်တဲ့တိုက်ပွဲတွေပါတယ်လို့ကျွန်တော်တို့ကမြို့ပြအောင်ကြောက်မှုတွေလုပ်ရမယ်နော်မြို့ပြအောင်ကြောက်မှုတွေလုပ်ရမယ်အဲ့တော့အယတ္တချင်းတိုက်စစ်သားစစ်သားချင်းတိုက်ဒီပုံစံတော့ရမှာကုလသမဂ္ဂတွေ UN တွေဘာမှမမျှော်နဲ့လာခဲ့ရင်တော့ကောင်းတယ်လာခဲ့ရင်ကျွန်တော်တို့ထိပေါက်တဲ့သဘောပဲလောလောဆယ်ကတော့ဘာမှမမျှော်နဲ့ပြည်ရင်းအင်အားနဲ့ကျွန်တော်တို့တိုက်ရမယ်ကျွန်တော်တို့ကလည်းငုံခံနေလို့မဖြစ်တော့ကျွန်တော်တို့နာတာအရင်များနေနာတာအရင်များနေတောက်ထားပါအောင်တောက်ထားပါအောင်အကြမ်းမဲ့ဖက်ပါနေအောင်ဆိုလို့ရှိရင်ကျွန်တော်တို့ကလေးတွေရဲ့မျက်နှာလေးပြင်ကြည့်ရအောင်မယ်နော်အဲ့လိုဖြစ်တဲ့အတွက်ကြောင့်ဟိုနော်အဲ့လိုဖြစ်တဲ့အတွက်ကျွန်တော်တို့ကမကြာခင်မှာနော်တံပြန်တိုက်ပွဲတိုက်ရတော့မြို့ပြတိုက်ပွဲကိုဆင်နွှဲရတော့မယ်အဲ့တော့ကျွန်တော်ကတော့ပြောချင်တယ်ကျွန်တော်ကဒီနေရာမှာခေါင်းဆောင်မဟုတ်ဘူးညကျွန်တော်က officially ခေါင်းဆောင်မဟုတ်ဘူးကျွန်တော်ကလှုပ်အားပေးတယောက်နေတယ်အားပေးနေတာစိတ်သက်ရေးရအကြံပေးမယ်စိတ်သက်နော်စိတ်ကုန်အားပေးမယ်ဒီသဘောတရားပဲအဲ့ဒီခါကျတော့ကျွန်တော်အမြင်အရပြောမဆိုရင်နော်မချခင်ပါနော်ဒီတိုင်းသားလက်နက်ကိုင်တွေရဲ့တိုက်ပွဲတွေကလည်းဒီထက်ပိုပြီးတော့ဟိုတပ်မတွေဝင်သိမ်းတဲ့အဆင့်ထိရောက်လာလိမ့်မယ်မချခင်ပါရဲတွေရဲ့ပျိုးစင်းမှုပေါ့နော်ရဲတွေစီဒီယံလောက်တော့ဒီထက်ပိုများသွားလိမ့်မယ်နော်အဲ့ဒီချိန်ကျလို့ရှိရင်ကျွန်တော်တို့ဒီဘက်ကနေပြီးတော့မြို့ပြတိုက်ပွဲကိုစပွားမယ်မြို့ပြတိုက်ပွဲစပွားတဲ့အခါကျရင်ဘယ်လိုဖြစ်ရမှာဆိုတော့အရသာချင်းစစ်သားချင်းတက်ရမှာကျွန်တော်လည်းအစတည်းပြောခဲ့တယ်အကျဉ်းချင်းပြောခဲ့တယ်ရန်ကားစီးပြတ်ပါစေရန်ကားစီးပြတ်ပါစေဆိုအလကားပြောတာပုံဘူးเนาะရန်သူကိုရန်သူလိုမြင်ဖို့မိတ်ဆွေကိုမိတ်ဆွေလိုမြင်ဖို့ရန်သူကိုရန်သူလိုဆက်ဆံဖို့ဒီကိစ္စကိုကျွန်တော်ပြောတာเนาะအဲ့တော့ရန်ကားစီးပြတ်ဖို့အခုကျွန်တော်မကြိုက်ရင်တက်ရမှာကျွန်တော်တက်ရမယ်တိုက်ပွဲကအရသာချင်းတက်ရမှာအရသာနဲ့စစ်သားလိုတိုက်လို့မရဘူးเนาะလက်ရည်မတူဘူးသူတို့မှတနက်ရှိတယ်เนาะကျွန်တော်တို့ကစီရင်မကျွမ်းကြည့်ဘူးအဲ့တော့အရသာမတွေ့ရဘူးကျွန်တော်ဘာလို့တက်ရမလဲစစ်အာဏာရှင်ရဲ့ထောက်တန်နေရေတောက်မြစ်ဒီဂိုင်းပြားဂိုင်းသားတွေကိုကျွန်တော်ရှင်းရမှာဒါတွေရက်ွက်ထဲမှာပဲရှိနေတာเนาะအဲ့ခါကြလို့ရှိရင်မညာနဲ့ညာလို့မရဘူးရန်သူညာရင်တော့ကိုတတ်တာနဲ့အတူတူပဲเนาะညာလို့မရဘူးကျွန်တော်အချင်းချင်းပြောခဲ့ပြီရန်ငါစီးပြတ်ပါစေเนาะရန်ငါစီးပြတ်မှကျွန်တော်ဖြစ်မယ်အဲ့တော့ရက်ွက်ထဲမှာရှိတဲ့ဒလန်တွေ
တလန်းဆိုတာအပြတ်ရှင်းပြရမှာနော်နောက်တစ်ခုကခိုင်းပြခိုင်းနာနဲ့တလန်းဒေါက်တိုင်ခိုင်းပြခိုင်းနာအဲ့လိုရှိတယ်အဲ့တော့ကျွန်တော်တို့ကနော်တကယ်တော့နောက်ရေတောက်မြစ်ရှိရေတောက်မြစ်ဆိုတော့သူလက်တည်လားရေတောက်မြစ်ဆိုတာကစစ်အာဏာရှင်ကိုတက်ဆိုးရှင်အောင်ထောက်ပံ့နေတဲ့ခရိုနီတွေပဲနော်ခရိုနီတွေပဲအဲ့တော့စစ်အာဏာရှင်အတွက်ငွေရပေါ်ရလည်းမရှိဘူးအလုတ်ကန်အခွင့်အလမ်းမရှိဘူးစစ်အာဏာရှင်ကြဆုံးပါပဲအဲ့ပေါ်မှာမက်လုံးနေနဲ့လောဘလုံးနေတက်ပြီးတော့မှစစ်အာဏာရှင်နဲ့ပူးပေါင်းပြီးတော့ project တွေဖော်ကျင်တာဟလာအာဏာတွေဝင်ယူကျင်တာဆိုတဲ့အရက်သားတွေဒီအရက်သားခရိုနီနဲ့ဒီဘာလို့လဲ political ခရိုနီနဲ့ economic ခရိုနီပေါ့စီးပွားရေးနဲ့ပတ်သက်တဲ့ခရိုနီနဲ့နိုင်ငံရေးနဲ့ပတ်သက်ပြီးတော့မှပေါင်းပြီးတော့ပေါင်းစားကျင်တဲ့လူတွေပေါ့နော်ဒီလားဟိုအယိုးရင်းသွားကြိုက်မဲ့လူတွေတိုက်အခုရပါပစ္စည်းသွားခွဲမဲ့လူတွေအဲ့လူတွေကအမြင့်ရေတောက်မြစ်တယ်ကျန်တဲ့ဟာခိုင်းပြားခိုင်းတာအဲ့တော့ခိုင်းပြားခိုင်းတာတွေရှင်းရမယ်ရေတောက်မြစ်တွေရှင်းရမယ်အဲ့တော့ဘာလုပ်ရမလဲမြို့ပြတိုက်ပွဲကိုမကြခင်မှာစရမယ်အခုချိန်မှာလက်နဲ့စုတော့နော်ခုချိန်မှာလက်နဲ့စုတော့ဒုတ်တေးဓာတ်ရီလှန်နေဂျင်ကလေးတွေခဏစုထားတာအေးအဲ့တော့တက်ဒီဟိုပါပေါ့နော်ဒီလက်တိုင်းသားလက်နဲ့ကြိုင်တွေကနေတိုက်လာတဲ့ဥစ္စာကြီးအထိုက်ကြော်ရောက်သွားလို့သူတို့စိတ်တက်ပြိုသွားတဲ့အချိန်မှာကျွန်တော်စတက်ရမှာပဲအရသာချင်းတက်ရမှာအရသာချင်းတက်ရအဲ့ဘယ်လိုတက်လဲအာတီမီတာပေးတာမင်းတို့ငါတို့ချတော့မယ်တင်းကြီးမခံနိုင်တော့ဆိုလို့ရှိရင်သူတို့ထွက်ပြေးကြလိမ့်မယ်နော်အဲ့တော့ထွက်ပြေးသွားလဲအေးတာပဲထွက်ပြေးရက်ွက်ထဲမှရှိလို့ဆိုအေးတာပဲတကယ်တော့မိသားစုတစုတနည်းအားတနည်းအားပြောင်းဖို့ဆိုတာမလွယ်ပါဘူးရန်ကွန်းနေထွက်ပြေးလို့ဟလာရန်ကွန်းနေထွက်ပြေးလို့မကွေးရောက်တယ်ဆိုလို့ရင်မကွေးရလည်းလက်မခံဘူးဆိုရင်သူဘယ်လိုလုပ်လဲဒါကျွန်တော်တို့ကပြည်သူအချင်းချင်းစီးယုံနေလို့စီးလုံးနေလို့ရှိရင်အချင်းချင်းတင်းပေးလို့ရတယ်သူတို့ဘယ်မှပြေးလို့မရဘူးเนาะအဲ့လိုဖြစ်မှရှေ့မှာလုပ်နေတဲ့ဒီစစ်ကောင်စီအဖွဲ့အစည်းတွေသူတို့မိသားစုရေးရပါဘောเนาะရှေ့ဗါလဲဗါလဲဟိုမိသားစုရေးနောက်ဆန်တင်းစီရတွေတောက်ဆောက်ဖြစ်နေကြခါကြရဲ့သူတို့ရှေ့မှာဘယ်လိုမှအာရုံမဆိုင်နေတာအဲ့ကျွန်တော်ကသူတို့အလုပ်ရှောင်းအောင်လုပ်ပေးရမယ်စိတ်တက်ကြအောင်လုပ်ပေးရမယ်အဲ့တော့ဘာလို့ရမလဲဆိုရင်လက်နဲ့စုကပြီးလို့ရှိရင်စစ်ကောင်စီရဲ့เนาะရေတောက်မြစ်နဲ့ဂိုင်းပြားခိုင်းထားတွေကိုတေချာစနစ်ကြဖော်ထုတ်ရမှာဖော်ထုတ်ပြီးလို့ရှိရင်လက်နဲ့ကန်အင်အားစုတွေကတိုက်လာတဲ့တိုက်ပွဲအထိုက်လျောက်တာသွားတဲ့အချိန်မှာစိတ်တက်ကြတဲ့အချိန်မှာဟိုတော့ရဲတွေတော်များပြိုသွားတဲ့အချိန်မှာမြို့ပြတိုက်ပွဲစရမယ်အကြံလက်မယွန်းနဲ့မတနာနဲ့เนาะလက်မယွန်းနဲ့မတနာနဲ့ကျွန်တော်တို့ကအယတ္တချင်းတက်ရမှာအယတ္တနဲ့စစ်သားတိုက်လို့မဟုတ်စစ်သားစစ်သားချင်းတိုက်လိုက်မယ်လက်နက်ကိုင်းအဖွဲ့အစည်းရလူ KNA တို့ဟာ KNA တို့ KNU တို့ကတိုက်လိုက်မယ်ဒီဒီအစဉ်ပြေနဲ့ RCSS တို့အပြင်မိုင်းလာတို့ဝါတို့ကပိုင်းနဲ့ပါလာလိုက်မယ်သူတိုက်ကြလိုက်မယ်စစ်သားစစ်သားချင်းတိုက်မယ်အယတ္တချင်းတိုက်မယ်အဲ့တော့အယတ္တတိုက်ချက်မှာတိုက်တဲ့ခါမှာလက်မယွန်းဘူးလူတွေတနာစရာလေးပါဆိုတာမလုပ်နဲ့နော်အဲ့တော့အခုကကျွန်တော်ရန်ကစီကမပြတ်သေးဘူးတချို့ကသိချာမသိဘူးအချို့ကဝိုင်းတုံပြသူစရာအကြောင်းမရှိဘူးလေအချို့ကဝိုင်းတုံပြတာကဒါရန်ကစီမပြတ်တာပဲလေနော်တုံစရာအကြောင်းမရှိဘူးလည်းကြည့်နေရောသူကဘာလို့လို့ပေါ့နော်ဖြစ်နိုင်ရင်တော့ကိုကလေးဘိန်းဖောက်တာလေးလေးလျှော့တာလေးတောင်လောက်ရအောင်ပါလीနော်အဲ့တော့ကျွန်တော်တို့ကရန်ကစီတကယ်မပြတ်သေးဘူးနော်ရန်ကစီပြတ်ရမယ်나ကြည့်ရမယ်တကယ်나ကြည့်ရမယ်နော်အဲ့လိုဖြစ်မှကျွန်တော်ဒီတက်ပွဲကတိုက်လို့ရအောင်အဲ့တော့ကျွန်တော်တို့ကမကြခင်မှာနော်အဲ့တော့ကျွန်တော်တို့အခုကျွန်တော်ပြောခြင်းတယ်ကျွန်တော်တို့ကဒီဘောနော်တိုက်ပွဲ5ခုတိုက်တယ်အဲ့တိုက်ပွဲ5ခုမှာ4ခုအောင်ပြီးပြီစီးရင်တစ်ခုပဲကြာတယ်စီးရင်အခုကျွန်တော်တို့ဒီလက်နက်ကန်အဖွဲ့စည်းရန်စာပြီးတိုက်တယ်နော်အစီအစဉ်ကဒါကြောင့်မို့ကျွန်တော်နိုင်မယ်လို့ပြောတာနော်နိုင်မယ်လို့ပြောတာအဲ့တော့သူတို့ရဲ့ဘောနော်တရက်တခြားဘောနော်ထပ်ပေါက်မရှိသေးရန်ကားလေးရန်ကားလေးမှားတဲ့လုပ်ငန်းတွေကိုလုပ်ရင်းနဲ့သူတို့ကတဖြည်းဖြည်းနဲ့ကိုယ့်ရဲ့ကိုဟောဘောနော်ကိုယ့်တည်ရင်းကိုတူးနေတာကိုယ့်မိုက်တွေကိုတူးပြုတ်ပြေးစရာမရှိဘူးဘယ်နိုင်ငံမှလည်းမကောင်းဘူးဘယ်နိုင်ငံမှလည်းတရုတ်နိုင်ငံဆိုတာလည်းပဲဒါတရုတ်နဲ့မြန်မာဆိုတာနိုင်ငံချင်းကတ်နေပြီးရင်ချင်းမှုချင်းရန်ချနာတယ်လူတွေရဲ့ဇက်ကလည်းရန်ချနာတယ်ချိုင်းတော့ကြောင့်တရုတ်နိုင်ငံတွေအကုန်ပြေးဖို့ဆိုတာမဖြစ်နိုင်ဘူးဒါကြောင့်မလို့သူတို့ရဲ့ထွက်ပြေးဖို့ကိစ္စရည်တည်တယ်ဝန်ထုတ်ဝန်ပုံးတစ်ခုလေးပြေးစရာမျိုးရှိနော်အဲ့လိုရှိတယ်အဲ့ဒါကြောင့်ကျွန်တော်ကနိုင်မယ်လို့ပြောတာအဲ့တော့တောင့်ထားပါအောင်တောင့်ထားပါအောင်ဆိုကျွန်တော်လည်းပြောလို့မထွက်ဘူးနော်သို့တော်မလွဲမတည်တော့ကျွန်တော်တောင့်အောင်ပါဘယ်အချိန်ကြီးတောင့်အောင်လဲသူတို့စိတ်သက်ရည်ရပြိုးဆင်းသွားရည်တောင့်အောင်အခုကသူတို့ရဲ့ဟောနေပြီးတော့အစည်းအဝေးမှာဒီလကောင်ကြီးသူတို့နိုင်ပြီနော်အဲ့တော့အခုလိုအမှတ်ချွေချွေတန်းသူလကောင်နိုင်ပြီနိုင်ကိုနိုင်ရမယ်ဆိုတော့သူတို့ပြောဆိုနေကြတာဒီသူတို့စိတ်သက်ရည်ရမကြသေးဘူးနော်အထိုက်လောက်ကြံနေသေးတယ်ပေါ့နော်နောက်တစ်ခုကလက်အောင်ငယ်သားတွေဒီစိတ်ပါလက်ပါဖြစ်စည်းရန်ကားနေတယ်နော်အဲ့ဒါကလည်းပဲတာဝန်အရဆိုတာမျိုးမဟုတ်ဘူးဒါကလည်းပဲအဲ့တော့ကျွန်တော်တို့ကပါလေသူတို့စိတ်တက်ကြသွားတဲ့စိတ်တက်ကြသွားတဲ့အချိန်လေးကိုတစ်ချက်ဆောင်အောင်နည်းနည်းလေးဆောင်ရအောင်မယ်အဲ့တော့နည်းနည်းဆောင်ဒါပေမဲ့သူတို့ပြေးဖို့အထက်ပိုင်းပြေးဖို့လုပ်တယ်ပြေးဖို့လုပ်အဲ့လိုအတိုင်းတာလေးရှိ
အဲ့တော့ပြည်သူလူထုအနေနဲ့နော်ပြည်သူလူထုရဲ့အိမ်အားအရင်ကကောင်းတယ်အခုကျွန်တော်တို့ဒီမိသားကတော့နော်ဝန်ထမ်းတွေနေဆိုလို့ရှိရင်သူတို့ရဲ့တုံ့ပြန်မှုကအရင်ကကောင်းပြည်သူလူထုကအရင်ကပြတ်သားနေကျွန်တော်တို့ညီမနိုင်ငံရဲ့ဘောနော်အခုနိုင်ငံတကာမှာရှိတဲ့နိုင်ငံရေးပညာရှင်တွေအကုန်လုံးခန့်မှန်းနေကြတယ်ညီမနိုင်ငံရဲ့လူထုအုံကြွမှုကြီးကတကယ်ကိုကြီးမားလွန်ပါလေလူထုတရားလုံးနော်လူမျိုးမရွေးဘာသာမရွေးအသက်အရွယ်မရွေးလားစင်ရချမ်းသာမရွေးအကုန်လုံးကဒီတိုက်ပွဲကြီးမှာအဆအဆုံးပါဝင်ပါဝင်နိုင်တဲ့ကပါဝင်နေကြတာဒါကြောင့်မလို့တကယ်တော့တိုင်းသားလက်နက်ကန်ကြီးစာထုတ်တယ်ဆိုတာလည်းပဲတရုတ်ကိုကြောက်လို့ရမဟုတ်ဘူးလူလူကိုကြောက်လို့ထုတ်နေတာเนาะလူလူရဲ့အချိန်ဟောအဲ့လောက်ကြီးတယ်เนาะအဲ့တော့ကျွန်တော်တို့ဒီလူလူရဲ့အချိန်ဟောဒီเนาะတကယ်ကိုကြီးတယ်တကယ်ကိုအကြောက်တရားကြီးကင်းမဲ့ပြီးတော့မှတကယ်ကိုဆုံးဖြတ်ချက်တွေခိုင်မာနေပြီเนาะဒါကြောင့်လည်းပဲလူလူကဒါဟိုအသက်ခံရတာတွေအဖမ်းခံရတာတွေရှိနေတဲ့ဂျာတွေကနေပြီးလူတို့ကရော့မတော်ပဲနဲ့တုတ်ပြန်နေဖြစ်တာအင်မတန်ကိုဒါလူတို့ရဲ့เนาะအုံကြောက်မှုကြီးအရင်ကြီးတယ်ဒါကြောင့်နိုင်ငံတကာပညာရှင်တွေကခန့်မှန်းတာညီမနိုင်ငံရဲ့လူတို့ကြောက်မှုကြီးအရင်ကိုကြီးတယ်အဲ့တော့အဲ့လိုကြီးတဲ့အတွက်ကြောင့်ပဲလက်နက်ကန်အဖွဲ့အစည်းတွေလည်းလေတံပြောင်းသွားသလိုဟုတ်လားကမ္ဘာနိုင်ငံအသီးသီးမှလည်းလေတံတွေပြောင်းလာတယ်အာဆီယံလေတံပြောင်းလာတယ်တရုတ်လက်လေတံပြောင်းအောင်လုပ်နိုင်တယ်တကယ်တော့ကျွန်တော်တို့ကအခုတကယ်သာတရုတ်ကိုလည်းပဲတရုတ်ကိုလည်းပဲ UN ကိုစာဖို့သလိုပို့ရမှာเนาะတရုတ်ကိုလည်းပဲတရုတ်ဒီတရုတ်နိုင်ငံရဲ့ဝန်ကြီးဌာနနဲ့တရုတ်တိုင်ကိုထောက်လျှောက်ပို့ပါ။ဒါလေးပို့ရမလဲ။ပြည်သူတွေကရက်တီးဖို့ထောက်လျှောက်ပို့ပါ။ပြည်သူတွေကရက်တီးဦးသလိုရှိရင်တော့နာပိုက်လိုင်းတွေခွဲမယ်။တရုတ်ပစ္စည်းတပိတ်မှောက်ဖို့ဆိုတော့ကိုလှုပ်လို့ရတယ်အကုန်လှုပ်ရမယ်။တကယ်လှုပ်မှာဆိုတော့ပြဖို့လိုတယ်။ဒါမှကျွန်တော်ကနောက်ပိုင်းမှာဒါတရုတ်ကအာဆီယံရောနှစ်ခုလုံးကိုမြန်မာတို့တော့နင်တို့လှုပ်ချင်လို့လှုပ်လို့မရတော့ဘူးဆိုတော့ကျွန်တော်ပြကိုပြရမှာ။နော်ပြကိုပြရမှာ။အဲ့လိုဖြစ်တယ်။အဲ့ကြတော့အခုအတိုင်းတာဒီကျွန်တော်တို့ဒီ generation Z ရဲ့စ조사အထောက်မှုနဲ့သူတို့ရဲ့တက်တိနော်သူတို့ရဲ့စိတ်ကူးညံ့သူတို့ရဲ့စီးလုံးညီညွတ်မှုအားလုံးဒီတကယ်ကိုချီးကျူးဖို့ကောင်းအားလုံးဒီနိုင်ငံကြီးရဲ့အရွေးက generation Z ရဲ့အရွေးပဲတော့အားပဲအဓိကသူတို့ရဲ့တော့အားပဲနော်အဲ့လိုလိုရှိတယ်အဲ့တော့ကျွန်တော်တို့အခုနိုင်နေပြီအများကြီးနိုင်နေပြီအဲ့တော့တိုက်ပွဲ5မျိုးမှာ4မျိုးကကျွန်တော်တို့4မျိုးကနိုင်နေပြီမကြခင်မှာကျွန်တော်တို့ဒါစီးရေးပဲတန်းတာစီးရေးဒီလက်နက်ကင်ဖွဲ့စည်းရေးဝိုင်းတိုက်ကြလိမ့်မယ်အဲ့အတွက် CRP ရှက်စူးစမ်းနေတယ် Federal ပြည်တော်စုပေါ်ပေါ်ရေးနဲ့ထက်ဒရယ်တက်မတော်ကြီးပေါ်ပေါ်ရေးကိစ္စမှာသူတို့အချင်းချင်းသဘောထားတူညီမှုတွေယူပြီးတော့မှအစဉ်ပြေသွားပြီဆိုတော့ဒါကြီးကဒီမြန်မာနိုင်ငံမှာရှိတဲ့လက်နက်ကိုင်လူမျိုးစုမဟုတ်တော့တိုင်းရင်းသားလူမျိုးစုအသီးသီးနဲ့လက်နက်ကိုင်အဖွဲ့အစည်းအသီးသီးကဝိုင်းလုပ်လိုက်ပြီးပြီးသွားပြီအဲပြည်တွင်းကတော့ကျွန်တော်မြို့ပြတိုက်ပွဲကိုကြားရင်ပေါ်ဆောင်ရလိမ့်မယ်ဒါကြောင့်မလို့မြို့ပြတိုက်ပွဲအတွက်လက်နက်တွေစုပါစိတ်ဓာတ်တွေစုပါအဲ့တော့ကျွန်တော်တို့ဒီတိုက်ပွဲတိုက်ဖို့တဲ့ဘယ်နိုင်ငံကအကူအညီမှမလိုဘူးနော်ဘယ်နိုင်ငံကအကူအညီမှမလိုမမျှော်နဲ့ဒါပေမဲ့ဒေါက်တာဆက်စားကြိုးစားနေတယ်အဲ့ဒါစူးစမ်းနေရတဲ့ကြောင့်ရက်လက်တစ်ခုတော့ရလာမှာပဲရလာခဲ့ရင်ဒါကိုထိပေါက်တယ်လို့ထားလိုက်အခုလောလောဆယ်ကျွန်တော်တို့ကဒီတိုက်ပွဲလို့ဆက်တိုက်အဲ့တော့နံပါတ်1ကျွန်တော်တို့နိုင်ငံရေးတိုက်ပွဲဆန္ဒပြမယ် CDN လုပ်မယ်လုံးဝမလျှော့ပါနဲ့နော်လုံးဝမလျှော့ပါနဲ့ CDN CDN လက်လျှော့လိုက်လို့လက်ဘာမှထူးဖြစ်မလာဘူးနော်ကျွန်တော်တို့အခုဒီတော်လန်ရဲကြီးအတွက်အရင်ကအရင်များပါပြီနော်ဘာလို့ရင်းနေရလဲအခုဆိုရင်တလခွဲနီးပါးရောက်လာပြီတလခွဲနီးပါးလုတ်ပြတ်တယ်နော်တနာခွဲနီးပါအလုပ်ပြတနာဝိုင်းမှာကျွန်တော်ပိုစတာဘုတ်တွေနေလာဗျာတန်းထောင်တဲ့ချီနေပိုစတာဘုတ်တွေနော်တနာခွဲနီးပါကျွန်တော်တို့ဒီဟိုတပိတ်ဟိုတပိတ်မှောက်ဖို့တော့တုံးခဲ့တဲ့ပစ္စည်းရတွေနော်စားဖို့တော့ဖို့လုတ်ခဲ့ရတဲ့ဥစ္စာတွေဒီဥနာနာပိုစတာတွေနေတန်ကြီးလာအဲ့မှာပျက်စီးသွားတဲ့မော်တော်ဆိုင်ကယ်တွေမော်တော်ကားတွေနော်ပြီးတော့လူတွေရဲ့အသက်တွေနော်လူတွေရဲ့အသက်တွေလက်အားတွေပျက်စီးသွားတာတွေနိုင်ငံသားချင်းနှုန်းမှုတွေပြန်သွားတာတွေစိတ်ယုံတွေရရတာတွေကျွန်တော်တို့ကတကယ်ကိုဘီလီယံပေါင်းများစွာကျွန်တော်တို့ဒီတိုက်ပွဲကြီးမှာရင်းနှီးသွားဟိုရင်းနှီးပြီးသွားပြီကျွန်တော်တို့ deposit တွေအများကြီးဝင်သွားပြီเนาะအဲ့တော့ငွေကြေးတွေရောအချိန်တွေရောလူတွေရဲ့ဟိုလူအသက်တွေရောလူတွေရဲ့စိတ်ပူပန်မှုတွေရောเนาะအများကြီးကျွန်တော်ရင်းနှီးကျွန်တော်နောက်ဆုတ်လို့မရဘူးလက်လျှော့လို့မရကျွန်တော်ဆက်တိုက်ရမယ်တကယ်လည်းနိုင်ပြီနေเนาะအဲ့တော့ကျွန်တော်တို့ဟိုကျွန်တော်တို့ဒီเนาะဟုတ်ခံဒီလိုမဖြစ်တော့ဘူးမကြခင်မှာကျွန်တော်တို့တိုက်ပွဲပုံစံပြောင်းမယ်အဲ့လိုပြောင်းဖို့အတွက်ခုနကတော့တိုက်ပွဲ5မျိုးဖော်နေတဲ့ထက်မှာ၄မျိုးမှာနိုင်နေတဲ့၄မျိုးမှာကျွန်တော်အရှင်ထက်မြင်ရမယ်အဲ့တော့ CDM နဲ့ဆန္ဒပြတဲ့ဥစ္စာเนาะအဲ့တော့ CDM သမားကြီးတူလာနေတယ်ဆန္ဒပြတဲ့ဥစ္စာလည်းကျွန်တော်အခက်ခဲကြားရတဲ့အဖမ်းခံရတာအသက်ခံရတာဟုတ်လားเนาะဟိုတနက်ပြစ်ခံရတာမြေရုံဘုံခွဲခံရတဲ့ဂျားတွေကနေပြီးတော့ကျွန်တော်လုံနေတယ်ဒါလျှော့လို့မဖြစ်ဘူးနောက်တစ်ခုကကျွန်တော်တို့လူမှုရေးတိုက်ပွဲလူမှုရေးတိုက်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လူသေးတယ်ဒီတဲ့နေနဲ့လူသေးတယ်လူမှုရေးတိုက်ပွဲမှာတကယ်တဲ့အခါကျတော့နိုင်ငံတကာမှာလည်းပဲကျွန်တော်တို့ဒီဟောပါတော့အကြောင်းတက်နေတဲ့ဟာတွေဒါသူတို့ဒီဇိုင်းတွေကသူတို့အမြန်ဆုံးကိုပေါ့နော်အရှက်ခွဲပြီးတော့မြန်မြန်ပြန်အောင်လုပ်ရပါနောက်ဆုံးကုတ်ကူကိုတက်တည်သွားအောင်လုပ်ပါနောက်ဆုံးကြီးကကုတ်ကူကိုတက်မတည်တဲ့တယောက်ကကင်လိုက်တော့နော်သူတို့နိုင်သွားလို့ရှိရင်ပြန်ရွေးလို့ရတယ်နော်
အကျဉ်းသားချင်းလဲလို့လဲရတယ်နိုင်ငံရေးအရလည်းပြန်တောင်းလို့ရတယ်အဓိကကျွန်တော်တို့နိုင်ဖို့နိုင်လို့ရှိရင်ဘယ်နိုင်ငံမှာပဲထောင်ကျတယ်ကျွန်တော်ပြန်ခေါ်လို့ရတယ်နော်အဲ့လားအဲ့တော့အခါကျတော့လူမျိုးရေးနဲ့ပတ်သက်ပြီးပြတ်သားရမယ်နော်အဲ့တော့ SP ကိုတိုးလို့ရမယ် SP လုတ်ဖို့အတွက်လည်းအချက်လက်တွေအကုန်လုံးကျွန်တော်ဝင်းရှာပေးရမယ်နော်အဲ့တော့ဒီအညာပြရရောင်းတယ်ရောင်းလို့ရှိရင်လားအဓိကစီးပွားရေးပိတ်ဆို့မှုအရပေါ့နော်စီးပွားရေးတိုက်စီးပွားရေးအရကျွန်တော်တိုက်တယ်စီးပွားရေးကတိုက်တဲ့နေရာမှာလည်းခုနကပြောမြန်မာပြရရောင်းတဲ့စားတောက်ဆိုင်တွေတခါချင်းတတိပိတတိပိတခါတတိတော်သတိမဖို့လို့အဲ့အတွက်အချက်လေးကိုစုစည်းအောင်ဒီကြာလောက်ပါအဲ့တော့ကျွန်တော်တို့ဒီခုနကတော့နိုင်ငံရေးတိုက်ပွဲဆန္ဒပြရနေ CDM လူမှုရေးတိုက်ပွဲခုနကတော့ social punishment social punishment ဒီတက်တိတိရောက်လောက်ပါမယ်ဒီတက်ပို့ပြီးတော့တိတိကျကျဖော်ထုတ်ပါမယ်ပြီးလို့ရှိရင်စီဝိုင်းနဲ့တက်ခွက်စီဝိုင်းတက်ခွက်နဲ့ပြတ်ပြီးတော့စီဆိုရအဆန်ရရှိနေပြီလုပ်ငန်းအလုံးဒီတက်ဖို့တိကျကျအချက်လက်ဒီပိုးပြီးဖြန့်ဝေပေးရမယ်တချို့ကဒါစစ်တပ်ပဲလုပ်ငန်းမှမတူစစ်တပ်ရဲ့ product မှမတူဒါမျိုးတွေရှိရအဲ့ဒါအကုန်လုံးကျွန်တော်တို့ကဖြတ်တောက်ပြီးတော့မှဒီလုပ်ငန်းကြီးလုံးဝထိုးချသွားတဲ့အထိကျွန်တော်စီဝိုင်းတက်ခွက်ကိုပို့ပြီးထိအောင်ထပ်လုပ်ဖို့လုပ်ရစီဝိုင်းတက်ခွက်ကတကယ်အပြည့်အဝကျွန်တော်မလုပ်နဲ့နိုင်ငံရေးတက်ခွက်တစ်ခုပဲကျွန်တော်အပြည့်အဝလုပ်နေတယ်လောက်နေတာအဲ့လူမှုရေးတက်ခွက်နဲ့စီဝိုင်းတက်ခွက်ဒီတက်ထပ်ပြီးမြင့်လို့ရပြီလေအဲ့ဒီလောက်ရမယ်ဒီတန်တမန်ကြီးရတိုက်ပွဲတန်တမန်ကြီးရတိုက်ပွဲအစွမ်းကိုလုံးနေတယ်အဲ့တော့ကျွန်တော်စီရေးတိုက်ပွဲပဲကြာတော့အစီရေးတိုက်ပွဲအတွက်ကခဏဆောင်နော်မကြခင်မှာကျွန်တော်တို့ဒီစီရေးတိုက်ပွဲကိုစတော့မယ်နော်အဲ့တော့ကျွန်တော်ဒီတိုင်းခံနေလို့မရဘူးခုခံရမယ်ပြီးလို့ရှိရင်ပြန်တိုက်မယ်နော်အဲ့ဒီအတွက်ကျွန်တော်အားလုံးပြင်ဆင်ထားရမယ်အဲ့တော့ဒီနေ့အတွက်ကျွန်တော်ပြောချင်တာကတော့ဒီလောက်ပဲကျွန်တော်တို့ဒီနော်ဖိုင်နယ်နောက်ဆုံးပိတ်ကိုညှိနေပြီစိတ်ကြမကြပါနဲ့အများကြီးနိုင်ပြီနော်အများကြီးနိုင်ပြီတကယ်ဆရာနာရှင်စနေကြီးတို့လုံးကိုပြိုကြအောင်တွန့်လှရတာဖြစ်တော့အများကြီးလိုတယ်။ဒါကြောင့်ကျွန်တော်တို့အများကြီးအားဆက်ရတဲ့အများကြီးပြည့်စက်ရတယ်။နော်အခုဒီပြည့်စက်ထားတာလည်းအများကြီးဖြစ်နေကျွန်တော်လက်လျှော့လို့မရတော့ဘူး။အဲ့တော့တိုက်ပွဲငါးမျိုးမှာ၄မျိုးနိုင်ပြီ။၄မျိုးနိုင်တဲ့အပြင်စည်းရင်းမှာလည်းအခုဆိုရင်ဘယ်လိုပဲဖြစ်ဖြစ် KNU နဲ့ KI နဲ့တိုက်ပွဲတွေမှာနိုင်ဖို့ဖြစ်နေပြီ။အဲ့လိုဖြစ်လို့စိတ်သက်ကြွားတဲ့အချိန်မှာကျွန်တော်ကတွန့်လှလိုက်ရတယ်။နော်အဲ့တော့အားလုံးပြောကျင်တယ်အရေးတော်ပုံအောင်ရမယ်နော်အမေစုနဲ့တမတာကြီးပြန်လာရမယ်မြို့သားဒီမီစီခွဲကျုပ်ပြန်လာမယ်နော်2008ကိုဖျက်သိမ်းမယ်ရုပ်ကဝဲရလအတိဖြစ်မယ်နောက်ထပ်ဆရာနေရှင်ဘယ်တော့မှနော်မပေါ်ပေါက်အောင်ဖွဲ့စည်းဖို့ကြိုးပမ်းအခြေခံဥပဒေအစ်စ်ကိုအစားထိုးမယ်နော်အဲ့တော့အားလုံးကျန်းမာကြပါလိမ့်နော်ဆုတောင်းပေးလိုက်